အားလုံးပဲမင်္ဂလာပါရှင်။ဒရာအော်ဒီယိုဘုတ်ချန်နယ်ကစပတ်သူဖြစ်ပါလေရှင်။ဒီနေ့မှာတော့ဆရာမကြီးတော်ရင်ရင်နုမန္တလေးရဲ့ဖွင့်ထားတော်တကားဝတ္ထုကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီဝတ္ထုရဲ့စာရေးသူဖြစ်တဲ့ဆရာမကြီးတော်ရင်ရင်နုအားဒရာအော်ဒီယိုဘုတ်ချန်နယ်ကယူသည်စွာကာရဝပြုလိုက်ပါလေရှင်။ဒရာအော်ဒီယိုဘုတ်ချန်နယ်ကို ဆပ်စခရိုက်လုပ်ပေးဖို့မမေ့ပါနဲ့နော်။ဖွင့်ထားတော်တကားညကအိတ်ရှိတကားမကြီးပွင့်နေတယ်။အဲ့ဒါခင်ကြီးနနေ့အရာထားမှတည်တယ်။ဘာဖြစ်တာလဲမသိဘူး။နယ်လမင်းကော်ဖီခွက်ကလေးကတကယ်များဖို့ကိုခွက်ကနေအသေးမြောင်ပြန်ကျသွားတယ်။ကိုချစ်မြိုင်တအန်တော်နဲ့အထိတ်တလန့်ဖြစ်သွားတယ်။သူတို့အိမ်ကတကားမကြီးပွင့်နေတယ်ဆိုတာမဖြစ်စကား။လုံချုံရေးကိုအလွန်ဂရုစိုက်တဲ့အိမ် ညနေဆောင်ဆိုရင်နေဝင်ပြီဆိုကြတဲ့ကတကားပိတ်ရတဲ့အိမ်ကိုချစ်မြိုင်ညခုံးရှုံးပြီးစဉ်းစားနေတယ်။ဘာတွေများပြောက်တယ်လဲခင်ကြီး။အဲ့ဒါခက်တာပဲ။ဘာမှလဲမပြောက်ဘူး။မင်းသမီးနှစ်ယောက်ရှေ့နေရှင်သူတို့လည်းဘာမှမဖြစ်ပါဘူး။နိုးတောင်မနိုးကြသေးဘူး။စန်းတော်စန်းနေပြီ။ဘယ်သူကအကြောင်းမဲ့တကားပွင့်တယ်လဲ။ညကြီးမင်းကြီးတကားပွင့်နေတယ်ဆိုတာ အန်ဒီရီများကြီးကိုဖိတ်ခေါ်နေတာပဲ။တကိုးဝင်သလား။ဘယ်လိုလျော့ဝတ်တဲ့အကြံစီတွေအိမ်သားထဲမှာရှိနေကြသလဲ။ကိုချစ်မြိုင်မမေ့ကိုစိတ်ပူသွားတယ်။တကားပွင့်နေတာမမေ့သိရင်အသက်ရှူရဲသွားနိုင်အောင်ကြောက်လန့်တုံးလုပ်သွားနိုင်တယ်။မမေ့သိသလားခင်ကြီး။ကျမမပြောရဲပါဘူးကိုချစ်မြိုင်ရဲ့။ရွှေ့မေကြောင်လည်းရှင်သီးသားနဲ့ပြီးတော့ခုလိုစိတ်ထိခိုင်းနေတဲ့အချိန်မှာ ဒါမပြောရသေးတယ်။ဟုတ်တယ်မမေ့ကိုအတီးပေးလို့မဖြစ်ဘူး။ကိုချစ်မြိုင်ရေရွတ်လိုက်မိတယ်။မမေ့တို့ငငယ်ကအိမ်ကိုဓမြတိုက်ခံရဘူးပြီခရေကမမေ့မှာစိတ်တစဆန်ဆန်ယောဂါဆွဲသွားလိုက်တာနေဝင်နာနဲ့တကားလုံးချုံပိတ်ခိုင်းတော့တာလေတိုက်လို့ပိတ်ထားတဲ့တကားနောက်ကရိုးရိုးရိပ်တဲ့အတန်းကြားရင်လူရိပ်မြင်ရင်မနေနိုင်အောင်ကြောက်တာ ကိုချစ်မြိုင်တို့ငငယ်ကနေဝင်သားနဲ့အိမ်ထဲသွင်းဖွဲ့ဖွဲ့နဲ့လှုပ်တက်တာစိတ်အားငယ်ရာကနေတဆေးတည်းပါမမေကြောက်တက်လာတာအငယ်ကောင်ဖိုးဆိုးကိုအရက်ဆိုင်ကပြန်ရင်ဘယ်တော့မှမှောင်စားပြိုးတဲ့အထိခွင့်မပြုခဲ့တာအခုတော့ဖိုးဆိုးလည်းမရှိတော့အင်းလေးကဲပါကွာငါလည်းစဉ်းစားပါဦးမယ်ပွဲယုံကလည်းစောစောပြန်ခဲ့မယ်ကွာ မင်းလေအိမ်သားတွေကိုနည်းနည်းခရုစိုက်ခိုင်းထားပါဦး။တကားပွင့်နေတယ်ဆိုတာမကောင်းဘူး။အိမ်ရှိဝင်ရန်တာမီဘေးမီးတွေလည်းစစ်ကြီး哦။ညကြရင်လည်းမီးအလင်းထွန်းတာ။တသက်လုံးကစီးပွားရေးလူမှုရေးဥဆောင်လာခဲ့ရတဲ့တာကြီးဩရာတာပီပီကိုချစ်မြိုင်စီစဉ်စရာရှိတာတွေစီစဉ်ပေးခဲ့ပြီးပွဲယုံကိုသာထွက်လာခဲ့ရတယ်။ရှင်ထဲမှာတော့မတင်မကြာမရှင်မလင်းကြံနေတော့မှာပွဲယုံရောက်တော့လေ ထုံးစံတိုင်းဆန်ကားတွေအတင်းချဆန်စည်းအတက်အကြအိတ်ခွန်ကိစ္စအလုပ်တွေပြတ်သွားရင်အိမ်တကားကိစ္စသတိတရားအိမ်တကားနဲ့ပတ်သက်လို့မိမိအကဲဆက်ဖြစ်ပုံတွေကိုကိုချစ်မြိုင်သတိရနေတယ်။မကြသေးခင်တလားလောက်ကမှာအဲ့ဒီနေ့ကပွဲယုံကအိမ်ပြန်ရောက်တော့မိမိနဲ့ဖိုးဆိုးကိုသတင်းစာစက်ကူတပုံးခေါ်ဘူးတပူကကြေးတလက်နဲ့ အေကန်းစပွဲမှာမွားစာကျဲနေတာတွေ့ရတယ်။ကပ်ပါဟဲ့အစိုးရဲ့တာကြီးတောင်ပွဲယုံကပြန်လာပြီးမှောင်တော့မယ်။နှစ်ချက်သုံးချက်ငါးချက်တောင်ကြံသေး။မိမိကတစားစားနေခိုင်းဖိုးဆိုးကအေကန်းကမှန်တကားတွေကိုသတင်းစာစက်ကူတွေနဲ့ကပ်ဖိယိုးဖျဲမညီမညာအလုတ်ကအပြန်ဖင်ဖင်ပန်းပန်းနဲ့ကိုချစ်မြိုင်စိတ်တူသွားတယ်။ဘာတွေလဲဘာတွေဖြစ်နေကြတာလဲ။ အဲ့ဒါဘာလုပ်နေကြတာလဲ။သူကုန်းအော်ပြလိုက်တော့မှဖိုးဆိုးကလှဲ့ကြည့်တယ်။မိမိကတော့ကလထိုင်ပေါ်မှာကုတ်ကုတ်လေးထိုင်းလို့မင်းညကမှန်တကားလာခောက်လို့တဲ့ကူမြန်ကြီး။အဲ့ဒါမိမိကခိုင်းလို့ကျွန်တော်ကပ်ပေးနေရတာ။ဖိုးဆိုးစီကချင်းဆူဆူရဲ့နံကြောင့်ကိုချစ်မြိုင်နှာခေါင်းရှုံစိတ်တူသွားတယ်။ငရဲကြီးမလာတော့မသိဘူး။အယူနဲ့ငမူလိုက်ပါပြီဗျာလို့စိတ်ထဲကပြောမိတယ်။တဆေးတို့တခို
미미가 알루벌레 쩌다다. 아메카이나이 디카가 롭비야마라. 에겐 루미마가 아우. 코치미야이 뽀세이뚜 도아레. 히가 메 무무요요네 티야 롭마니네. 미미가 레 마시라 아시 롭비 쩌마니네. 네네 세이딘 드리 타바오. 에강 상강루이 라니라. 디사쿠루이네 피마라. 아콘콰. 미미에칸오 알롱베이 니진니비야. သူငေါလိုက်လို့မိမိကညနေငယ်ကလေးနဲ့အခန်းထဲဝင်သွားတယ်။ဖိုးဆိုးလဲလိုက်ဝင်သွားတယ်။ခဏနေတော့အခန်းထဲကဟိဟိနှွေမဟိဟိနှွေမဆိုတဲ့စီးမကြဝါမကြဖိုးဆိုးအတန်းကြီးပေါ်လာသလိုမိမိကလည်းတခိခိရဲလို့တမရရေခွက်လာပေးတဲ့ခင်ကြီးကိုမပြောရကောင်းလားသူအပြစ်တင်မိတယ်။မပြောရပါရှင်။ ရှင်မရစိတ်ကတော်တော်ရဲ့ကျမကိုအပြစ်တင်နေပါမယ်ဖိုးဆိုးအပြစ်လည်းမဟုတ်ဘူးသူခိုင်းတာဖိုးဆိုးကလုပ်ရတာဟာလုံးမပေါ့ကွာဖိုးဆိုးကအိမ်မှာလူကိုလူရှယ်မယ်ဘာမှလက်ကြောတင်းအောင်လုံးလို့ချင်တာမဟုတ်ပဲမအေးချွဲကတ်နေတာငါလိုအကူနဲ့မင်းလိုမရီမို့လို့ပေါ့နမဟုတ်ရင်နှင်းချခံရတာကြားပေါ့နှင်းတော့မချနိုင်ပါနဲ့ကိုချင်းမြိုင်ဒီအိမ်မှာ မမေတန်ကြီးကိုဘသူမှခံနိုင်တာမဟုတ်ဘူးရှင်သမီးတွေကလည်ကြောင်းကြောင်းနဲ့ကျမကလည်းအိမ်အလုပ်တွေပြနေတာရှင်ကလည်းဘွဲရုံအလုံးနဲ့မမေနားမှာဖိုးဆိုးရှိနေလို့သာအမေငါကတအိမ်လုံးစားဖို့ဝါဖို့မမေစီဖို့ဝါကကအစာတောင်းဝင်ယူထားရတယ်ကောင်းကွာအပြင်မှာသူများငွေကိုငွေဖျောင်းလိုရတာလွယ်မက်လို့လားအိမ်ရောက်တော့အမေပောက်ကြရပြောတာခိုင်းတာ နားထောင်နေလောက်ပေးနေရအောင်မလားဘာမှအလုံးမရှိပဲအရက်အိုးနဲ့နစ်နေတဲ့ကောင်ပဲအမေတာဝင်တော့ယူရမှာပေါ့ဒါလဲဖိုးဆိုးယူခြင်းလို့ပါရှင်ဟောជីជីကိုချစ်မြိုင်မိမိအခန်းဝါကိုလှမ်းကြည့်မိတယ်တမင်ရင်ရှားနဲ့မိမိကရေပလာကြီးကိုင်းလို့ဖိုးဆိုးကတပက်တစ်ထဲပခုံးမော်တင်းပြီးနောက်ကလိုက်လာတယ်ဖိုးဆိုးလက်ထဲကပစ္စည်းကိုကြည့်ပြီး ကိုချစ်မြိုင်တုံလို့သွားတယ်တစ်ဖက်ကမမေစီတွေပြည်နေတဲ့စီအိုနောက်တစ်ဖက်ကမမေရေလဲထမင်းဟေးဟေးနှွေမဟေးဟေးနှွေမစီးမကြဝါမကြတချင်းတန်နဲ့ตาမိနှစ်ယောက်ရေချိုးကန်းနဲ့ရောက်သွားပြီးခဏနေတော့တဖုံးဖုံးနဲ့အဝေးဖွက်တဲ့အတန်ကြားရတယ်တေးကြတယ်ဖိုးဆိုးမမေထမင်းတွေလျှော်နေပြီခဏနေရင် မမေကိုရေလောင်းချိုးပေးမယ်ခြေတွန်းပေးမယ်ဆက်ပြတိုက်မယ်ဆက်ပြတိုက်ရင်ကလီထိုးမယ်ဟဲ့ဟဲ့ရားတယ်ရားတယ်ဆိုတဲ့မမေတခိခိရဲ့တန်တွေကြားအောင်မယ်ကိုချစ်မြိုင်တောင်းတောင်းကြီးရက်နေမိတယ်သူမမေတမင်လျှော်ဖို့နေနေတာဒါမမေနဲ့နင်းနှချင်းဆိုင်တာယာချင်းငန်စကားမပြောမိတာတော်တော်ကြာနေပြီ အကောင်းပြောရာကတော့ပြောတောင်းပြောဖောက်ဖောက်ပြောတဲ့မမေကိုစိတ်မရှိလို့စကားမပြောဖြစ်တာခင်ကြီးပြောတယ်လို့မမေမှာဖိုးဆိုးရှိနေလို့ပါကိုချစ်မြိုင်တပြင်းချလိုက်တယ်ထမင်းစားမဲ့မမေစိတ်လိုလဲရအခန်းဝါကလှမ်းခေါ်တဲ့ကိုချစ်မြိုင်ကိုမမေကအခန်းထဲကဂရင်ဘော်ကနေလှမ်းကြည့်တယ်မမေကို တနခါရီဖိုးရင်းနေရာဖိုးဆိုးကလူပေးသွားတယ်အင်ဂျီလုံးကြီးအစ်စ်တွေလဲပေးသွားတယ်စပင်းလေးရှိစုမဲ့စုကိုအုံးစီလဲပြီးဘီးကျော်ကလေးပန်းလို့ဇွန်ပန်းကုန်းကလေးတောင်းခွေလို့ခေါင်းမှာပန်းထားပေးသေးတယ်ဒီနေ့အဖို့ပထမဆုံးအကြိမ်သူဖိုးဆိုးကိုချီးမွမ်းမိတယ်ဒီကောင်မမေကိုတကယ်ကယူဆိုင်တာပါလား ဝတရားကြီးမဟုတ်ဖဲတကယ်ချစ်ရှာတာပါလားလို့တွေးမိတယ်။ထမင်းစားမယ်လေမမေဖိုးဆိုးလဲမလာသေးဘူး။ဖိုးဆိုးကထုံးစံအတိုင်းအရက်ဆိုင်သွားမှာပေါ့။ကျွန်တော်နဲ့စားမယ်လေလာလေမမေ။မင်းကငါ့ကိုဘယ်တော့မှထမင်းစားခေါ်ဘူးလို့လဲ။ကိုချစ်မြိုင်စိတ်ညစ်ညစ်နဲ့ငိုချင်းချင်းဖြစ်သွားတယ်။တခါတလေဖိုးဆိုးကိုမဆောက်နဲ့မမေရ။ကျွန်တော်တို့နဲ့စားမယ်လေဗျာ။ ကိုချစ်မြိုင်ချော့ခေါ်ပေးမယ်မိမိကအင်တင်တင်နဲ့
ကရင်မောကမစင်းဘူးမလောက်တလောက်လောက်နေတဲ့မိကစကားတခုမေးလိုက်တာကိုချစ်မြိုင်ဖျားသွားတာမင်းကငါ့ကိုဖိုးဆိုးလို့ခွန်ကြွေးမလားအယိုးနှွင်ပေးမလားဟောဗျာကဲကဲစောင့်စောင့်မေးမေးရေတော်ပြီဗျာဖိုးဆိုးဖို့သာစောင့်တော့ကျွန်တော်တော့စားပြီတမဲမွဲမှာရောက်နေနေတဲ့ခင်ကြီးကပြုံးစင်းစင်းနဲ့ကိုချစ်မြိုင်ကိုစီးမိတယ် ပဲနေတော့ရှင်ခေါ်လို့မရဘူးမဟုတ်လားအေးကွာမိမိကဖိုးဆိုးကိုတကယ်ချစ်တာပဲဖိုးဆိုးကလည်းတကယ်ကယူဆိုင်တာကိုရှင့်ဘယ်တော့မှမိမိကိုထမင်းမကြွေးပဲမနေဘူးပြီးရင်အိတ်ရဲမှာသားမီးနေအောင်စော့ကြမယ်ရှင်မသိလို့ထွေးလုံးနေတာပဲမိမိရင်ကွယ်နဲ့တိုးလိုက်ဖက်အိတ်လိုက်ဂလီထိုးလိုက်နဲ့မိမိကတိတ်ပြောတာပဲ ကျမတို့သူတို့သားမိကြည်ရတာတိတ်စိတ်ချမ်းသာတာခင်ကြီးစကားထဲမှာသူနေမျောသွားပြီးထမင်းစားပင်ရက်သွားတယ်သူငေးနေမိတယ်ဝေရှာတဲ့လုပ်ငန်းထဲမှာနေမျောပြီးကြွေးမွေးထားရင်ပြီးရောပေါ်လို့မိမိအပေါ်သူပေါ်ပေါ်တွေးခဲ့မိတယ်မိမိဟာစကားပြောဖို့လိုလိမ့်မယ်ဂယုဆိုင်မဲ့သူလိုလိမ့်မယ်လို့တကားမှမတွေးခဲ့မိဘူးမိမိနဲ့ဖိုးဆိုးရဲ့ အပြော်နည်းရဲ့ကလေးတွေဖြုံးကနေရတဲ့အတွားလိမ့်မယ်လို့သူမထင်မိဘူးကံကြမ္မာကတလောက်ရက်ဆက်လိုက်မယ်လို့ဒဲသူမှလည်းမထွေးမိဘူးမိမိကိုသူနားလေတဲ့အချိန်မိမိတာဝန်ကိုအစာအဆုံးယူပြီးမိမိအလိုလိုက်တဲ့ဖိုးဆိုးကိုသူကျေးဇူးတင်လာတဲ့အချိန်ကြမ္မာဖိုးဆိုးကဆုံးသွားတယ်အရက်ဆိုင်ကပြန်လာတဲ့ဖိုးဆိုးကို ကားတစ်စီးကဝင်တိုက်မိတယ်။ပွဲချင်းပြီးဆုံးသွားတဲ့ဖိုးဆိုးကိုစေယုံကနေပြီးတန်းတကြိုလိုက်ရတယ်။ဒီရက်တွေထဲမှာသူစိတ်အပူဆုံးကမိမိကျမ်းမာရဲ့အခြေအနေပဲ။ဒါပေမဲ့မိမိကသူမထင်မှတ်အောင်ကိုတည်ငြိမ်နေခဲ့တယ်။ဖိုးဆိုးကွယ်လွန်သွားပြီဆိုတာကိုလည်းအေးအေးဆေးဆေးပဲလက်ခံခဲ့တယ်။ရွက်လက်ဆန်းသွမ်းမှလည်းတရားကောင်းကောင်းနားတယ်။ ရေစချရဲအမြဝေတယ်။သမင်းစားချိန်ရေချိုးချိန်တွေမှာလဲသူတယောက်ထဲတည်တည်ငြိမ်ငြိမ်ဆောက်ရွံ့နေတာတွေ့တော့မှကိုချစ်မြိုင်လဲမိမိအတွက်စိတ်ပူနေတာတွေနည်းနည်းရောပါပြီ။စိတ်ချမ်းသာဖြစ်ရတော့တယ်။ဒီအချိန်မှာဒီတကားပြဿနာကဘယ်လိုဝင်လာခဲ့တာလဲ။တယောက်ကတက်ကတူတယောက်ကစေတန်းရောက်နေပြီဖြစ်တဲ့သမီးနှစ်ယောက်ထဲကတယောက်ယောက်ကများ အချင်းချက်တစုံတရာရှိထားသလား။ညနေတီထဲနဲ့လာပြီးလူကြီးတိတ်သွားတဲ့အထိကိုချစ်မြိုင်အိတ်မပြောဘူး။အိမ်မော်တဲ့ဝေယံတာမှာလမ်းရှောက်ပြီးပရိစေရင်စိတ်တွေကတွင်ပြန်လို့ဟိုတွေးတီတွေးတွင်းနေတယ်။ခဝေးဝေးကနာရီတန်17ချက်ကြားရတယ်။17နာရီထိုးမှပဲကြိုးစားပြီးအိတ်ကြီးအောင်မှပဲလို့တွင်းရင် ပရီးကိုလက်မှာတတ်လိုက်တယ်။အိမ်ပေါ်တဲ့ခေါင်မိုးစုံတွေကထွန်းထားတဲ့မီးရောင်ကြောင့်တချင်လုံးကနင်းနေတယ်။တပင်တွေကလည်းရှင်း၊လေကလည်းငြိမ်သက်နေလို့ရိုးရိုးရိတ်တိတ်လှုပ်ရှားမှုရဲ့လို့ဘာမှလည်းမရှိဘူး။ကဲအိယာဝဲမှာတော့မယ်လေလို့ဆုံးဖြတ်ပြီးနောက်ဆုံးအချိန်ဖြစ်ဝင်းရတာလျင်းကိုကန်ပြီးအောက်ထပ်ကိုငုံကြည့်မိတဲ့အချိန်မှာပဲ အိမ်ရှိတကားမကြီးကတပြေးပြေးချင်းအတံမီပဲဖွင့်ရလို့လာနေတာကိုသတိပြုမိခဲ့တာပထမတော့ကိုချစ်မြိုင်ခေါင်းနှပန်းကြီးချီးသွားတယ်တုံလဲတုံလှုပ်သွားတယ်ချောက်ချောက်ချားချားနဲ့ဆန့်ငုံကြည့်နေမိတယ်အတံမထွက်အောင်သတိပြုပြီးစောင့်ကြည့်နေပေမဲ့အိမ်ထဲကနေပြီးဘယ်သူမှအိမ်ပြင်ကိုထွက်မလာဘူး တေချာတာတစ်ချက်ကတော့အိမ်သားတယောက်ယောက်ကတကားကိုဖွင့်လိုက်တယ်ဆိုတာပဲသူအိမ်အပေါ်ထက်မှာထင်ထင်ရှားရှားကြီးရှိနေတယ်ဆိုတာသိလို့ကိုရှိန်သက်ပြီးအိမ်ထဲကထွက်မလာတာလားတွေ့ရင်တွေ့ရင်ကိုချစ်မြိုင်ဒေါသထွက်လာတယ်တုံတုံရင်ရင်နဲ့အတံမပြူပဲခြေဖွားနေပြီးလေကားကဆင်းတယ်အောက်ထပ်အေကန်းဟာ မောင်မဲတိတ်ဆိတ်နေပေမဲ့ဖွင့်ထားပြီးသားတကားကဖျားဝင်လာတဲ့အလင်းရိပ်ကြောင့်တစုံတယောက်ဟာ
Takawa nama, metaya nire, sura, hurawa, miniare. Tamita yau yau ni mavelu, toda amyene, ega mikalogu, pshakane, kuchimnya, puenite. Puigane lentare, mia ogalu, mieno. Shotije, kuchimnya, nalong dui yadamata, an o tailandware. Mimi, takawa ma, Koko kali yanire mimi. Kochimya palo ma matwemi kere mimi. Niwe nane taka paite mimi. Ajimye nane chowtate mimi. Ese tai chowtate mimi. Mimi ha milen twarale tire. Kochimya isen larale mene. Tabi me matomalo chow yolo. Tong tong ji yabi. Eindaka magani. อเปียนเป็กกูงี้ใส่จีนี่เด้นวีเต็งนาวพี่นี่เด้กูชิมใหญ่ก็ไม่มีนาวมาแย่ปีละมางูสกไก่ไหลดอไม่มีก็กูชิมใหญ่งูหม้อจีเด้เฮ้ไม่มีเมียลงเด้มาเมียยีรีปีลูกไม่มีพาพี่ลูกอาทิตย์ที่งงงงมีเด้กูชิมใหญ่ยังมีกูหนุ่ยก็ไม่พี่สมูทาวิเม่ ไม่มีตีเลยเองเด็กอาม่าจีพาลูกเพื่อนเดินลูกกูชิมยายมีเช่นเดิมไม่มีตีเลยเฮงกันเนี่ยจะเช่าใช่ปีพี่ไล่เด็กไม่มีพี่สกาวจ้าไล่อะไรกูชิมยายหาเนียมาเรนปากเวลุ่นเส้นตัวมันเด็กอ๋อไทยแลนด์ตัวนี้ตาโพสุลีจะเสียพี่ปีไม่มีเวลาเช่ามาลาลู ไม่มีทวดจีนี่มีดาวตาเย่เด็กต่อได้เช่นนี้อ้าลูกกังจูรู้ยาเสนาปีว่าจะว่าสิ่ง